မင်္ဂလာပါရှင်ကျမကတော့ချေချိုဆမ်းပါ DPP ရုံးမြင့်တန်ချားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအကစားသတင်းတွေကိုလည်းရှုစားကြရမှာပါရှင်အာဆီယံဒေသတွေရဲ့နိုင်ငံတွေထဲမှာမြန်မာနိုင်ငံကလာအိုနဲ့အရှေ့တီမောနိုင်ငံတွေရဲ့အောက်မှာလူတဦးချင်းဝင်ငွေအနည်းဆုံးနိုင်ငံအဖြစ်ရပ်တည်နေတယ်လို့နိုင်ငံတကာငွေကြေးရမငွေအဖွဲ့ IMF ကထုတ်ပြန်ပါတယ်အခုနှစ်2024ခုနှစ်ဧပြီလအထိပြည်ယူရရှိထားတဲ့ကေကနန်အချက်လက်တွေအရမြန်မာနိုင်ငံရဲ့တူချင်းဝင်ငွေဟာအမေရိကန်ဒေါ်လာ 1,250 သားရှိနေပြီးစင်ကာပူနိုင်ငံကတော့လက်ရှိအမေရိကန်ဒေါ်လာ 8,800 ကျော်နဲ့အမြင့်ဆုံးနိုင်ငံဖြစ်ဦးဆောင်နေတာပါနိုင်ငံအရွယ်အစား934စတူယံကီလိုမီတာလောက်နဲ့လူဦးရေ 5.6 သန်းပတ်ဝန်းကျင်သာရှိတဲ့စင်ကာပူနိုင်ငံမှာသဘာဝအရင်းမြစ်အကန့်အသတ်ရှိနေပေမဲ့ကုန်သွယ်မှုနဲ့စီးပွားရေးအတွက်အချက်ချကြတာကြောင့်သူကိုကမ္ဘာအချမ်းသာဆုံးနိုင်ငံတွေတဲကတစ်ခုဖြစ်လာစေခဲ့တယ်လို့ဆိုပါတယ်။စင်ကာပူနိုင်ငံနောက်မှာတော့ဘရူနိုင်းနိုင်ငံကတဦးချင်းဝင်ငွေအမေရိကန်ဒေါ်လာ 35,110 နဲ့ဒုတိယနေရာမှာရပ်တည်နေပြီးမလေးရှားနိုင်ငံကတော့ဒေါ်လာ 13,310 နဲ့အာဆီယံနိုင်ငံတွေထဲထိတ်ဆုံး3နိုင်ငံအဖြစ်ရှိနေတာပါ။အဲ့ဒီနောက်မှာတော့မြန်မာအိန္ဒိယထိုင်းနိုင်ငံရှိနေပြီးတဦးချင်းဝင်ငွေအမေရိကန်ဒေါ်လာ 9,810 နဲ့ရပ်တည်နေပါတယ်။အာဆီယံနိုင်ငံတွေထဲအောက်ဆုံးမှာရှိနေတဲ့မြန်မာနိုင်ငံရဲ့အထက်မှာတော့လာအိုနဲ့အရှေ့တီမောနိုင်ငံတို့ကအသီးသီးအစဉ်လိုက်ရှိနေတာဖြစ်ပါတယ်။မြန်မာနိုင်ငံမှာတော့လက်တလောအချိန်ထိဖြစ်ပေါ်နေတဲ့ပြည်ပခန့်တွေ၊ကုန်သွယ်မှုနဲ့ကုန်စည်စစ်ဆေးမှုအဟတ်တားတွေ၊ကျပ်ငွေတန်ဖိုးမတည်ငြိမ်မှုနဲ့ငွေကြေးဖောင်းပွားမှုတွေအခြေအနေမျိုးစုံရဲ့ရပ်ကန့်မှုကြောင့်စီးပွားရေးလုပ်ငန်းတွေနဲ့အင်အားစုတွေအပေါ်အနှုတ်လက္ခဏာဆောင်တဲ့တရားမှုတွေရှိနေပြီးမလ2024ခုနှစ်အထိတနှစ်အတွင်းမြန်မာနိုင်ငံရဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုဟာတရားဂိုင်နှုံးပဲရှိမယ်လို့ကမ္ဘာ့ဘဏ်ကခန့်မှန်းထားခဲ့ပါတယ်ရှင်ရန်ကုန်မန္တလေးအမြင်လမ်းမှာကင်းလှည့်နေတဲ့ရေကားကိုမိုင်းတပ်အမှတ် 144 မှာမေလ28ရက်နေ့လယ်2:00ဝန်းကျင်မှာတိုက်ခိုက်ခဲ့တဲ့အတွက်ရေကားမီးလောင်ပျက်စီးပြီးရဲတပ်ဖွဲ့ဝင်3ယောက်သေဆုံးက6ယောက်ဒဏ်ရာရရှိခဲ့တယ်လို့တော်လှန်ရေးတပ်ဖွဲ့တွေစီကသိရပါတယ်မိုင်းတိုင်144ကဘရောက်ခင်ရွာနဲ့ကြက်တက်ညောင်မင်းရွာကြားမှာတော်လှန်ရေးတပ်ဖွဲ့ဝင်တွေကကေမုံဝုတ်ပြီးစောင့်ပစ်ခဲ့တာလို့ PDF တပ်ဖွဲ့ဝင်တယောက်ကပြောပါတယ်ပြစ်ခတ်တိုက်ခိုက်မှုအပြီးမှာဗော်ရီကုံရဲကင်းနဲ့စီးပင်သာရဲကင်းတွေကရဲကားတွေနဲ့စစ်ကူတွေရောက်လာချိန်တော်လှန်ရေးတပ်တွေဆုတ်ခွာလာခဲ့တယ်လို့သိရပါတယ်ဒီတို့ကကွေတပ်ဖွဲ့တွေကအမြန်လမ်းနဲ့ဆိုင်တဲ့သတိပေးချက်တွေထုတ်ပြန်ထားပြီးဖြစ်လို့ထီးသွားပြည်သူတွေအနေနဲ့မဖြစ်သင့်တာမဖြစ်အောင်အထူးလိုက်နာကြဖို့လိုတယ်လို့တောင်ငူခရိုင်ပြည်သူ့ကာကွယ်ရေးတပ်မတော်တပ်ဖွဲ့ဝင်တယောက်ကဆိုပါတယ်ရှင်မြမပါဝင်အရှိအာရှနဲ့အရှိတောင်အာရှဒေသတွေအတွင်းစိတ်ကြွမူရစ်စေဝါထုတ်လုပ်မှုစံချိန်တင်မြင့်တက်လာတယ်လို့ကုလသမဂ္ဂမူရစ်စေဝါနဲ့ရာဇဝတ်မှုဆိုင်ရာယုံ UNODC ကိုကိုးကားပြီး AP သတင်းမှဖော်ပြပါတယ်ထိုင်းမြန်မာနဲ့လာအိုသုံးနိုင်ငံဆုံရာရွှေတိကံဒေသလိုလူသိများတဲ့နေဆက်ဖြတ်ကျော်ဒေသမှာဘိန်းဆိုင်ပြုံးမှုတမိုင်းကြောင်ရလူသိများပြီးဘိန်းဖြူအဖြစ်ပြောင်းလဲပေးတဲ့တက်ခွဲကံများစွာနဲ့လှုပ်ရှားနေကြတယ်လို့ဆိုပါတယ်ပြီးခဲ့တဲ့2023ခုနှစ်အတွင်းအရှိအာရှနဲ့အရှိတောင်အာရှဒေသတွေမှာစံချိန်တင်ပမာဏအဖြစ်မတာဖက်တမင်စိတ်ကြွမှုရေးစေဝါတန်ချိန်190လောက်ဖန်ဆီးရမိခဲ့ပြီးအဲ့ဒီထဲက89ရာခိုင်နှုန်းကအရှိတောင်အာရှမှဖြစ်ကအများစုကရွှေတိကံဒေသကဖြစ်တယ်လို့အစီရင်ခံစာကဆိုပါတယ်မြန်မာနိုင်ငံနယ်စပ်ဒေသတွေဟာအထူးသဖြင့်မူရစ်စေဝါထုတ်လုပ်သူတွေနဲ့ရောက်ဝဲဖောက်ကားသူတွေနဲ့ဥပဒေမဲ့ဖြစ်နေပြီးမကြသေးမီဆယ်စုနှစ်တွေအတွင်းမှာဒေသတွင်တရားမဝင်အဖီတမင်းထုတ်ကုန်တွေရဲ့ဗဟိုချက်ဖြစ်လာခဲ့တယ်လို့ဆိုပါတယ်ရှင်ရခိုင်ပြည်နယ်စစ်တွေမြို့နယ်ချီလက်ဖင်းကျေးရွာကိုမေလ28ရက်ညနေပိုင်းမှာစစ်ကောင်စီတပ်ကမီးရှို့ဖျက်ဆီးခဲ့လို့အင်ဂျီ30ကျော်လောက်မီးလောင်ကျွမ်းခဲ့တယ်လို့ဒေသခံတွေစီကနေသိရပါတယ်စစ်တွေမြို့နယ်ချီလက်ဖင်းကျေးရွာကိုမေလ28ရက်ညနေ4:00လောက်မှာရွာမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်သားတွေကမီးရှို့ဖျက်ဆီးခဲ့လို့စာတင်ကြောင်းအနည်းနဲ့ကုန်းနံပိုင်းကအင်ဂျီ30ကျော်လောက်မီးလောင်ကျွမ်းခဲ့တယ်လို့ချီလက်ဖင်းကျေးရွာရမီရဖတယောက်က DPP ကိုပြောပါတယ်ဒါပြင်နေအိမ်တွေမှာကြံခဲ့တဲ့စားနပ်ရိက္ခာတွေနဲ့အဖို့တံပစ္စည်းတွေကိုလည်းစိတ်ကြိုက်ခိုးယူသွားကြတယ်လို့ဆိုပါတယ်။ရွာမှာရှိတဲ့သူတွေကတော့စစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့လို့ဘေးလွတ်ရာနေရာတွေမှာထွက်ပြေးတိမ်းရှောင်နေကြရတယ်လို့ဆိုပါတယ်။အာရခတပ်တော် AA ရဲ့ထိ ंछ ုံနေမြေအတွင်းမှာ
စစ်ဘေးရှောင်ပြည်သူ၅သိန်းကျော်ရှိပြီးလူသားချင်းစာနာထောက်ထားမှုဆိုင်ရာရေးပေါ်အကူအညီတွေလိုအပ်နေတယ်လို့ရခိုင်မျိုးသားအဖွဲ့ချုပ် ULA ကမေလ 24日ရက်နေ့မှာထုတ်ပြန်ထားပါတယ်ရှင်။မြမကျွဲနွားတင်သွင်းမှုပြန်စနိုင်ဖို့အတွက်မြမထိုင်းနယ်စပ်မဲဆောင်မျိုးရှိနွားကျွဲနဲ့စိတ်မွေးမြူရေးလုပ်ငန်းရှင်တွေရဲ့ကျွဲနွားထိသိမ်းခြံတွေကိုထိုင်းနိုင်ငံစိုက်ပျိုးရေးနဲ့သမောက်ရမအကြံပေးပုတ်ကို ဘုန်းစီဝရီလကမေလ23ရက်မှာလာရောက်စစ်ဆေးသွားပါတယ်။မြန်မာနိုင်ငံကနေတည်သွင်းလာတဲ့ကျွဲနွားစိတ်တွေကိုထိသိမ်းတဲ့မြောက်ရီမြို့မြောက်ဘက်တစ်ဖက်ကံဝမ်းဖာနွားချံအမှတ် ကျွဲနွားနဲ့စိတ်ကိုတပတ်ကိုအကောင်ရေ3000ကနေ9000အထိတင်ပို့လေးရှိပြီးတလကိုအကောင်ရေ2000လောက်တင်ပို့နေတာပါမြန်မာနိုင်ငံကတင်သွင်းတဲ့ကျွဲနွားနဲ့စိတ်တွေကိုပြန်လည်မွေးမြူကြသလိုတရုတ်မလေးရှားလာအိုနဲ့ဗီယက်နမ်နိုင်ငံတွေကိုတဆင့်ပြန်လည်ရောက်ချတာတွေလည်းရှိပါတယ်မြန်မာဘက်ကကျွဲနွားစိတ်တင်သွင်းမှုကိုထားနိုင်ငံကနှစ်ထောင်နှစ်ဆက်သုံးခုနှစ်ဖေဖော်ဝါရီလကတည်းကပိတ်ပင်ခဲ
ရတာပါ။ကျွန်မကတော့ချွတ်ချွတ်ဆမ်းပါ။ကျေးဇူးတင်ပါတယ်ရှင်။